တရားပွဲမှအမြတ်အကြောင်းတရားဒေသနာတော်တရားပွဲလာရောက်သူပုဂ္ဂိုလ်တို့ရဲ့အကျိုးအမြတ်ရရှိသွားတာနဲ့ပတ်သက်ပြီးတော့သောတ္တနေတစ်ခုနိုင်မှတ်သားကြရအောင်တတ္တမသဝနံဒုံလပံလွတ်ဆွဲတိုင်းသရကောင်းတရားကြားနာရမှုဟာလွန်ခဲနေလက်ဆောင်ရသာသနာတော်ရှိနေတဲ့အချိန်မှဒီပဲနဲ့အချိန်မီ၍တရားနာလို့ရနိုင်တာမဟုတ်ဘူးသို့တော်အလို့အခွင့်အရေးရှိတော်လည်းပဲမိမိကိုယ်တိုင်မှာကျမ်းနာနိုင်တဲ့အခွင့်အရေးရကြမှာလည်းရတယ်ပေါ့နော်ခဏခစ်လို့အလုကိစ္စတွေများပြားကြတဲ့ခေတ်ဒီမှာတရားနာခြင်းအောင်တော့နာခွင့်ရကြမှာရကြတယ်အခွင့်လန်းကတော့ဒီခဏခစ်မှာတော့တရားနာခြင်းစီဒီတို့ကနေတဆင့်တခြားနည်းနဲ့နာနိုင်တဲ့အခွင့်အရေးတွေများစွာရှိတယ်တော်ကိုယ်ကရင်ကနာနိုင်မှုအခွင့်အရေးဆိုတာသူတိုင်းမှာမရှိနိုင်ဘူးပေါ့နော်မရှိနိုင်ဘူးရှိတော့လေနာပြည့်ချင်မှနာပြည့်တယ်ပေါ့နာပြည့်တဲ့အခါမှာလည်းပဲတရားဓမ္မအပေါ်မှာအာယုံရောက်သိရှိပြီးထို့တရားဓမ္မရဲ့အကျိုးအမြတ်ရရှိဖို့ဆိုတာလည်းခက်ခဲတာပဲဒီလိုကြားရဖို့ဆိုတာဘုရားတဆုပွင့်ပြီတရားဓမ္မဟောပြောမှတရားနာခွင့်ဆိုတာရတယ်။ဘုရားမပွင့်တဲ့အချိန်ပိုင်းတွေကအလွန်များတယ်။ဘုရားမပွင့်တဲ့အချိန်ပိုင်းတွေမှာသရကောင်းတရားလို့ခေါ်တဲ့စစ်မှန်တဲ့တရားမျိုးတွေကိုကြားနိုင်ရဖို့ဆိုတာအလွန်လွန်ခဲရင်တယ်နော်။ဘဝအနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းတရားနာခွင့်ရတဲ့ဘုရားမြို့ဟာလွန်ခဲနေ။သံဃာနဲ့ကြည့်ပြီးကိင္ကနနဲ့တွေ့ချိမစင်။အလွန်နှဲပါတဲ့အခွင့်အရေးလို့ပြော။ရှားနေတဲ့ပုဂ္ဂိုလ်တယောက်ကတို့တော့တရားနာခွင့်အခွင့်လန်းနေအများရှိပါတယ်လို့။ကိုရထားတဲ့အခွင့်အရေးလေးတစ်ခုတင်ကြည့်ပြီးတော့ပြောလို့တော့မရဘူးပေါ့နော်။သံဃာနဲ့ကဘာချိပြီးတော့ပြောမှဆိုရင်ဒါအလွန်လွန်ရခွဲတယ်လို့မကြမှာဖြစ်တယ်အဲ့တော့တရားဆိုတာဟာဒီမြတ်စွာဘုရားဟောကြားတဲ့အမှန်တိုင်းဟောပြောတဲ့အယီချင်းတွေနဲ့ပြည့်စုံတဲ့အဓိကတော်ခေါ်မြာယံဓမ္မောခံပြီးတော့ထုတ်တော်ဒုရဏုဘောတော်လို့ရသဗျာတိတဲ့သူကိုယ်တိုင်တိခဲ့တဲ့တရားတွေဟာလည်းနေတဲ့အပေါ်ယံလေးနဲ့မသိနိုင်ဘူးလည်းနေတဲ့အသိပညာနဲ့ဆင်ញင်သုံးသပ်မှသိနိုင်တယ်အပေါ်ယံစကားမျိုးတွေမဟုတ်ဘူးအလေးနဲ့ထားပြီးတော့ချိန်မှရင်နိုင်တယ်ပဏိတဝိရဏီယောဈာနာတော်မှပဲပညာကိုယ်မှာအခမ်းပညာရှိမှနာလည်းနိုင်တယ်ဆိုဓမ္မခက်ခဲတယ်ပေါ့နော်အဲ့တော့နားလည်နိုင်တဲ့အခွင့်အရေးတွေကိုမှရလာပြီဆိုလို့ရှိရင်တရားပွဲရောက်လာတဲ့ပုဂ္ဂိုလ်ဟာကြီးမားတဲ့အကျိုးမြတ်တွေကိုရသွားနိုင်တယ်ပေါ့ကြီးမားတဲ့အကျိုးမြတ်တွေရသွားနိုင်ဓမ္မဆိုတာပြောရမယ်ဆိုရင်မြတ်စွာဘုရားဟောတဲ့တရားဆိုတာဓမ္မပြောဆုံးရှိတဲ့အထက်မှာမြတ်စွာဘုရားဟောတဲ့တရားဆိုတာဟာအကျဉ်းချုပ်ပြီးပြောမယ်ဆိုရင်ရှောင်ရမယ့်ဟာနဲ့ဆောင်ရမယ့်ဟာမလိုရမယ့်ဟာနဲ့လိုရမှာကိုခွဲခြားပြီးတော့ဟောပြောခြင်းပဲဖြစ်တယ်မလိုရမယ့်ဟာကိုရှောင်ခြင်းလိုရမယ့်ဟာကိုလှုပ်ဆောင်ခြင်းဒီနှစ်ခုအခြေခံအပြင်သိပြီးတော့ရှောင်ရမယ့်တရားကိုရှောင်ခြင်းလောဆောင်မတရားလောဆောင်ခြင်းအဖြစ်ဆိုးကျိုးတွေကိုရှောင်ပြီးသားဖြစ်ပြီးကောင်းကျိုးချမ်းသာတွေကိုရပြီးသားဖြစ်တယ်ပေါ့လောကမှာအသိပညာလို့ဆိုတာအမတန်တမိုးရှိတယ်ဆိုတာလူတိုင်းသိကြတယ်အ
အဲ့ဒီတမိုးရှိတဲ့အသိပညာတွေထဲမှာဓမ္မအသိကဒီတမိုးမဖြတ်နိုင်တော့ဓမ္မအသိကကြီးမားတယ်လို့ဒီလိုပြော။ဘာကြောင့်လို့ဆိုရင်ဒီတိမျိုးဟာအလုံးကိုခဲရင်းတယ်။ကဘာပေါင်းများစွာရှာတော့လည်းပဲရကြမှာရတယ်။တခြားအသိဉာဏ်တခြားပညာရက်တွေကတော့သိကြတယ်ရှိကြတယ်လွယ်ကူကြပေါ့နော်။အဲ့တော့ဒီနေ့တန်ရုပ်ပါဠိတော်ရက္ခတန်ရုပ်မှာလာတဲ့သုတ္တန်ဤတစ်ခုပြောကြရအောင်ပေါ့ရသော်ပြဇေရုံအကြောင်းမှာသရင်သုံးနေတဲ့အချိန်ဒီသုတ္တန်လေးဖြစ်ပေါ်လာဒါမှတ်တမ်းလေးတွေရောက်လာတော့ကိုယ်ကကံကောင်းနေလို့ရသော်ပြရဲ့နေစဉ်လုပ်ငန်းတွေဟာပဲနေရပဲဒီသားမှာရောက်ရောက်နေခဲ့မှာဆိုရင်သုံးစားမိပုရိပတ္တကိစ္စသုံးစားမိလုံးဝမဲ့လုပ်တယ်အဲ့ဆော့ပြလုပ်တယ်လုံးသူရသည်လောကသားတို့ရဲ့အကျိုးအတွက်ကြည့်ပဲကောသုံးစားပြီးတဲ့နောက်ပိုင်းမုံလွဲကနေပြီးတော့ပစ္စပတ္တကိစ္စနေ့ပိုင်းမှာအချိန်နှစ်ပိုင်းခွဲထားတယ်နဲ့ပိုင်းနဲ့နေတဲ့ပိုင်းစာပေကျမ်းမှာတော့ပုရိပတ္တဆွမ်းနဲ့သတ်မှတ်ထားတယ်။ဘာဖြစ်လို့လဲဆိုရင်ယသောဗျာနဲ့ယဟန်တန်ဃာရိဆိုတာအချိန်မီရေးစားတော့ကြတာမဟုတ်ဘူး။အာရမစားပဲလည်းမဖြစ်ဘူး။ဒါကြောင့်မို့ဆွမ်းမစားမီနဲ့ဆွမ်းစားပြီးနောက်လို့ဒီလိုခွဲလိုက်တာ။အဲ့တော့နနဲ့ပိုင်းအချိန်လိုင်းကိုပုရိပတ္တဆွမ်းမစားမီပတ္တဆိုတာဆွမ်းပစ္စဘတ္တာဆိုဆွမ်းစားပြီးနောက်လို့နေပိုင်းကိုနှစ်ကြိမ်ခွဲခြားသတ်မှတ်ပြီးညပိုင်းရောက်တဲ့အခါကျတော့6နာရီကနေပြီးတော့7နာရီလောက်ထိကိုပထမယံ3ပိုင်းခွဲလိုက်တယ်ပထမယံ7နာရီဟိုဘက်နှစ်ချက်ထိုးထီအောင်ကမစ္စီမယံ11ပိုင်းနှစ်ချက်ထိုးနောက်ပိုင်းကနေပြီးအရုံတက်သည့်ထီအောင်ကပစ္စည်းမယံလို့ဆိုညကိုသုံးပိုင်းပိုင်တာနေ့ကိုနှစ်ပိုင်းပိုင်ပြီးညကိုသုံးပိုင်းပိုင်ပြီးမြတ်စွာဘုရားဟာအချိန်တိုင်းမှာအလုပ်တွေရှိတယ်မြတ်စွာဘုရားကိုဒီလာရောက်စိတ်ကတဲ့ပုဂ္ဂိုလ်တွေကလူသားတွေတည်းမကဘူးတရောအလွှာတီးတီးကနေပြီ။လာရောက်စိတ်ကကြရဆို။နေပိုင်းမှာဆိုရင်သူသားရဲ့လာရောက်စိတ်ကမှုမိရာတွေဖြေရမှု။ယန္တငါရရဲ့စိတ်ကမှုမိရာတွေဖြေရမှု။ဥပန္နကဥပတိကဘိက္ခုဘိက္ခုနီဆိုရက်။ယသောပြေဒီပြိဋ္ဌတ်တွေသုံးမုံတခြားဘာသာဝင်တွေပြိဘာဇကတို့အစေလကတို့အဲ့လိုတခြားဘာသာဝင်တွေကလည်းလာရောက်မေးကြပြန်ကြတာတွေနေပိုင်းမှာဒါတွေနဲ့မြတ်စွာဘုရားဆောင်ရွက်ပေးရတာဖြစ်တယ်ပထမယံညပိုင်းရောက်လို့ပထမယံကုန်သည့်ထိအောင်ယန္တငါးတွေနဲ့တရားဟောပြောဆိုဆုံးမှတကောင်ယံရောက်တဲ့အချိန်ကျတော့မှလူသားတွေကတိတ်ဆိတ်အယက်ဝင်တဲ့အချိန်လေးမှာကောင်းကင်ယံကအချိန်ကိုမျှော်လင့်နေကြတဲ့လက်တွေပြမာတွေကရောက်ရှိလာပြီးမြတ်စွာဘုရားစီမေးကြမြန်ကြစိတ်ကကြတယ်ကို။တွင်ကြတဲ့ကောင်းကျမသူတို့ကလာဖို့အခွင့်အရေးရရှာကြတာ။အဲ့ဒီချိန်လေးမှာလာရောက်ပြီးတော့သူတို့သိကျင်တာတွေမေးကြတယ်ရှောက်ကြတယ်။အဲ့ဒီနောက်ပိုင်းမှာမြတ်စွာဘုရားခိတ္တခဏလူရဲ့ခန္ဓာကိုယ်အရဘောတတအောင်တို့ရောင်းညာမှုတွေပင်မမှုတွေကိုဖြည့်ပြောင်းဖို့အတွက်ခိတ္တခဏလျောင်းဆက်နားနေပြီးတဲ့အခါမှာမနေ့ပိုင်းကျတော့အစောကြီးတစ်ခါထပြီးတတလောကသားတွေရဲ့အချို့အတွက်မြတ်စွာဘုရားလောကကြီးကိုတပ်ညွတ်တဲ့ဉာဏ်ဖြင့်ဖြန့်ကျက်ပြီးတော့ကြည့်တယ်ဒါကြောင့်မို့လို့
ဖြန့်ကျက်တယ်လို့ဆိုတာအလုံးကိုခြုံငုံသုံးသပ်ကြည့်ရတာဖြစ်တော့ရောပိုက်ကွန်ကိုဥပမာပေးထားပြီးသဗ္ဗညုတဉာဏ်ကွန်ရဲ့ဖြင့်ဖြန့်ကျက်ပြီးတော့ကြည့်တယ်လို့သူဆိုလို့ရှိပေါ့နော်အဲ့လိုမနေ့စောစောမှာသဗ္ဗညုတဉာဏ်ကွန်ရဲ့နဲ့ဖြန့်ကျက်ကြည့်တဲ့အခါမှာသစ္စာပြရဲ့ဉာဏ်တော်ထဲမှာပေါ်လွင်ပြီးတော့လာကြတယ်ပေါ်လွင်တဲ့အခါမှာထိုပုဂ္ဂိုလ်ရဲ့အစ္ဆာတရားအခြေတည်ရဲ့သုံးသပ်ပြီးတော့ဘလောက်ပဲခီးဝေးဝေးအကျိုးရှိမယ်ဆိုရင်ကြွရတယ်တရားဟောပေးတယ်အဲ့လိုလောကသားတွေဟာအနှံ့ပြားအလွှာအသီးသီးလူမျိုးအသီးသီးဒေသအသီးသီးမှာရှိနေကြတာတွေကိုမြတ်စွာဘုရားအဲ့ရဗီတရားဟောပေးတယ်ပေါ့နော်ကုလဇေရုံအကြောင်းမှာမနေ့ပိုင်းဥရိဘဒ္ဒကိစ္စတွေဆောင်ရွက်တယ်ပစ္ဆဘဒ္ဒနောက်ပိုင်းကိစ္စတွေဆောင်ရွက်ပြီးတော့နေဝင်နဲ့အချိန်ရောက်လာတယ်နေဝင်ဖြိုးပြအချိန်တွေရောက်လာတော့မြို့တွေကလာကြတဲ့ဒကာတော်မတွေရသဗျာတရားဟောလို့ပြီးတဲ့အခါပြန်သွားကြတယ်ဘာလို့လဲဆိုရင်ဘုန်းကြီးကျောင်းကမြို့ထဲမှာရှိတာမဟုတ်ဘူးမြို့ထဲရွာထဲမှာရှိတာမဟုတ်ဘူးမြို့နဲ့အတော်အသင်းလေးဝေးတဲ့တောမှာရှိတာဖြစ်လို့ကြောင်းခဏခင်မှာတော့မြို့ထဲမှာဆိုတော့ဒီညလည်းပဲတက္ကရာမွားတွေရောက်ကြတယ်ယေဆုဘုရားလက်ထက်ကတော့ဘုရားကျောင်းတော်ကမြို့ပြင်မှာဆိုတော့နေဝင်မြို့ထဲပြားထဲမှာနေတဲ့ပုဂ္ဂိုလ်တွေဟာမြို့တကားမပိတ်ခင်အိမ်ပြန်ညရတယ်အော်ဒီမျိုးမှလည်းပဲအချိန်ကြလို့ရှိရင်မျိုးတကားပိတ်တယ်။ဒါကြောင့်မို့မျိုးတကားမပိတ်မီအိမ်ပြန်သွားကြ။အလုံးတကားတော့မရအိမ်ပြန်သွားပြီ။တန်ခါရီကြီးပဲကြံရစ်တဲ့အချိန်လေး။ပုဂ္ဂိုလ်ရဲ့အလွှာအသီးသီးအစ္ဆတရားကိုကြည့်ပြီးတော့မြတ်စွာဘုရားတရားကောင်းစီရွေးပြီးတော့ဟောတာ။ဘုန်းကြီးတွေကတော့ဒီလိုကိုယ်နဲ့ရွေးချယ်နိုင်တာမရှိဘူး။မရှိလို့မြတ်စွာဘုရားဟောတဲ့တရားတော်တွေကတင့်တော်ရတရားလေးကိုဟောပေးရတာပဲဖြစ်တယ်။မြတ်စွာဘုရားကတော့အဲ့လိုပိဋကသုံးပုနဲ့ကစာအုပ်ထဲကကြည့်ပြီးတင့်တော်ရတရားဟောတာမဟုတ်ဘူး။တရားနာမဲ့ပုဂ္ဂိုလ်ရဲ့အခြေအနေစရိုက်ကိုကြည့်ပြီးတော့တရားနဲ့အံ့ဝင်ခွင့်ကြဖြစ်အောင်ဟောတာဖြစ်တယ်။ဘုန်းကြီးတို့တွေကတော့ဘုရားဟောထားတဲ့တရားတွေကအခြေအနေအချိန်ခါနဲ့တင့်လျော်မယ်။နားတဲ့ပုဂ္ဂိုလ်တွေနဲ့အရှင်ပြေကောင်းရဲ့လို့မှန်းပြီးတော့ဟောကြရတာပဲဖြစ်တယ်ပေါ့နော်။မှန်းပြီးတော့ဟောရတာ။ဣဇာတရားနဲ့ကြိုက်သွားလို့အရှင်ပြေတာလည်းရှိတယ်။မကြိုက်လို့အရှင်မပြေတာလည်းရှိတယ်။အဲ့တော့ဘာပဲဖြစ်ဖြစ်မြတ်စွာဘုရားဟောထားတဲ့တရားတွေကလွန်များလို့ဒီတရားတွေကနေထုံနှုတ်ပြီးတော့တစ်လုံးတစ်ပါးတော့ပဲသိသိတမိုးရှိတဲ့ဆုံးမတရားတော်လေးဆိုပြီးဒီလိုခေါ်ရတာပဲဖြစ်တယ်။အဲ့တော့နေဝင်သွားတဲ့အချိန်လေးမှာဗမာစကားအတိုင်းပဲနေဝင်ရိုးရီတဆေစီဆိုတာသူတို့လည်းအစာရှာဖို့အတွက်အဲ့ဒီအချိန်မှာဟိုခွင်လန်းလေးတွေရပုံရတယ်။လူတွေမမြင်ရတဲ့တဘောအုပ်စုတွေရှိသေးတာเนาะညာပိုင်းနေဝင်ရိုးရီနေ့မှာဘလူတရေဆိုတာတွေကသူတို့နေ့အချိန်မှာပုံအောင်တဲ့နေရာနေထွက်လာပြီးတော့သူတို့နဲ့စာရှာစားကြရတယ်ချို့နဲ့ဆင်းရဲတယ်ဘုံမစိုးနဲ့တည်းထဲမှာတချို့တားဆင်းရဲတယ်ဟိုပြိတ္တာမဟုတ်ဘူးဘုံမစိုးဘုံမတေဝလို့ခေါ်ရပေါ့နတ်လို့ဆိုရင်မဲ့နတ်ကိုတစ်ခါတလေယက္ခလို့ပဲသုံးတာယက္ခဆိုတာပူဇော်ခြင်းကိုခံရတဲ့လူတွေကသူတို့ကြောက်လို့ပဲဖြစ်စေအကုလို့ပဲဖြစ်စေလူတွေပူဇော်ကြတယ်။ဒါကြောင့်မို့ယက္ခလို့ခေါ်တာ။ယက္ခဆိုတာခြုံပြောတာ။ဒါပေမဲ့ဘမောပြင်ပြောတော့ယက္ခဆိုရင်ဘလူးလို့အောင်မိကြ။မဟုတ်ဘူးယက္ခဆိုတာသူတို့အစွမ်းကုန်လေးတွေရှိပြီးတော့လူတွေကကြောက်လို့ပဲဖြစ်စေယုံကြည်လို့ဖြစ်ပဲဖြစ်စေပူဇော်ကြတဲ့ပူဇော်ခံတဲ့နတ်တွေကိုယေရှုပြီးတော့ခေါ်တဲ့သဘောပဲ။တပင်ကြီးကြီးရှိရင်လည်းယုကဆိုးပေါ့။တောင်ရှိရင်လည်းတောင်ဆုံးနတ်ပေါ့။အဲ့ဒီလိုကိုယုံကြည်ရာနတ်တွေကိုကိုယ်ကြရတယ်ဘယ်လူမျိုးပဲဖြစ်ဖြစ်နတ်ဆိုတာရှိနေတယ်
နတ်ကိုယ်ကမှုတွေကပိုများတယ်နော်နတ်ကိုယ်ကမှုတွေပြားတယ်အော်ဘုရားဘာသာလွှဲရင်ဇန်နိဘာသာတရားတွေကပြောရမယ်ဆိုရင်နတ်ကိုယ်ကနတ်ဆိုတာပါလေကောပဲအဲကောင်းရင်အနတ်နဲ့ပြည်ပြင်းအနတ်ဒါပဲကွာနော်ကောဆိုတာတွေကိုယ်ဝဲတဲ့လူတွေကကောင်းရင်အနတ်အဲ့ဒီဘာသာတွေကကောင်းရင်အနတ်ကိုကိုယ်ဝဲတယ်လို့ပြောအောင်ပြည်ပြင်းကနတ်တွေကိုကိုယ်ဝဲတဲ့လူကတော့အဲ့ဒီလူတွေကျတော့နတ်ကိုယ်ဝဲတယ်လို့ပြောကြပြန်နော်မာတော့ဘာသာတိုင်းကနတ်ကိုယ်ဝဲတဲ့ဘာသာတွေအလွန်များတယ်ဘုရားဘာသာကျတော့အဲ့ဒီကောဆိုတာကိုကောင်းကင်ဘုံကခေါ်ဆိုတာဒီခေါ်ကဖန်ဆင်းတယ်ဆိုတာကိုတော့ဘုရားဘာသာကရင်းပယ်ထားတယ်တကုရှင်ကြီးကဖန်ဆင်းတယ်ဆိုတာကိုတော့ရင်းပယ်ထားတယ်ရင်းပယ်ထားသည့်အတွက်ကြောင့်ဘုရားဝါဒကိုအတ္တိစင်လို့ခေါ်တာခေါ်ကိုမယုံကြည်တဲ့လက်မခံတဲ့ဖန်ဆင်းရှင်ကိုလက်မခံနေပါလားအတ္တိစ်ဒီကောဆိုတာကိုလက်မခံတဲ့ပုံကိုယ်တွေလို့လို့ဆိုရဲเนาะအဲ့တော့ဒီစကလုံးနှစ်ခုကဘုရားဝါဒတွေကိုရည်ညွှန်းတဲ့စကလုံးနှစ်ခုလို့ပြောအောင်ဘာသာမဲ့တွေနဲ့ဘုရားဘာသာတွေပေါ့လေကောကိုလက်မခံဘူးဒီလိုပဲပြန်ဖះကိုမကိုးကွယ်ဘူးဆိုတဲ့စကလုံးနဲ့မပြန်သင့်ဘူးဖះဆိုတာပြန်เนาะအဲ့ဒီစကလုံးနဲ့မသုံးသင့်ဘူးကောင်းကင်ဘုံကကောကိုမယုံကြည်တဲ့ဘာသာကိုယ်ကိုလက်မခံတဲ့ဘာသာကိုယ်ကိုမကိုးကွယ်တဲ့ဘာသာဒီလိုပဲပြောအောင်ဓမ္မရှင်းထွေးမှုမရှိရမရှိမှာတချို့ကဣတိယစင်းကိုမိစ္ဆာဒိဋ္ဌိလို့ပြန်လိုက်တော့ဘုရားဘာသာတွေကအလိုလိုမိစ္ဆာဒိဋ္ဌိတွေပါသွားအဲ့ဒါလို့ကိုယ်ကိုမယုံကြည်တဲ့ပုဂ္ဂိုလ်သူတို့ကဣတိယစင်းဣတိယစ်လို့ခေါ်တာပဲအဲ့ဒါလည်းသတိထားစရာကောင်းတယ်တချို့ dictionary တွေကအေသီယစ်ကိုမိစ္ဆာဒိဋ္ဌိလို့တော့ပြန်အေသီယစ်င်းကိုတော့အင်္ဂလိပ်လိုဖွင့်ဆိုတဲ့ dictionary ရဲ့အဓိပ္ပာယ်တွေကိုသိချင်မယ်ဆိုရင် creator ကိုလက်မခံသူလို့ပဲသူတို့ပြန်မှအဓိပ္ပာယ်မှန်ကန်တယ်ပေါ့နော်ဘုရားဝါဒယုံကြည်တဲ့ကိုယ်ွယ်တဲ့ဒီဟာကဗုဒ္ဓမတရားကိုသိတဲ့ပုဂ္ဂိုလ်ကောင်းကင်ဘုံကနတ်မဟုတ်ဘူးလူသားတဲ့ကထူချားတဲ့သူတော်စင်ပုဂ္ဂိုလ်ကိုကိုယ်ွယ်တာဖြစ်တယ်တော့ကိုယ်ွယ်တာဘာကြောင့်ကိုယ်ွယ်တာတော့ကိုယ်ွယ်တယ်ဆိုတာသူ့ရဲ့ဆုံးမကိုလက်ခံတာကိုပြောတာခိုးလို့အဖဘုရားသခင်မတော်မူပါလို့ဒီလိုတောင်းဆိုပြီးတော့ကိုယ်ွယ်တာမျိုးမဟုတ်ဘူးအဲ့ဒါကိုယ်ွယ်တယ်ဆိုတာလေကွဲပြားချမ်းသာတယ်ဒါရီကဘာသာတရားဆိုတဲ့အခါမှာရောထွေးနေတတ်တယ်ရှင်းရှင်းလင်းလင်းစီတားထားဖို့လိုအပ်တယ်ပေါ့နော်ရှင်းရှင်းလင်းလင်းဘုရားဝါဒတွေဖះကိုးကြတယ်ဆိုတာအဆုံးအမကိုလက်ခံပြီးတော့နေထိုင်မယ်ဆိုတဲ့အဓိပ္ပာယ်။ဘုရားဗျာအဆုံးအမတိုင်းအချင်းသုံးနေထိုင်မယ်လို့အဲ့တော့ဟုတ်ပြီဒီပိဋကသုံးပုံမှာမှတ်တမ်းတင်ထားတာတွေနဲ့ပတ်သက်ပြီးတော့ပြောကြမယ်ဆိုရင်ဒီတုတ်တန်လေးမှာညနေနေဝင်ဘိုးချိတ်ချိန်လေးမှာတဲ့မန္တလမာလာလို့ခေါ်တဲ့ခမ္မကျေရှိတဲ့ရဟန္တာငါးရီအလုံးစုဝေးနိုင်တဲ့ခမ္မကျေကြီးမှာမြတ်စွာဘုရားကအလဲမှာထိုင်နေမြတ်စွာဘုရားထိုင်ပုံလေးကိုပြောရမယ်ဆိုရင်အလဲမှာတိုင်ကြီးရှိတဲ့အဲ့ဒီအဆောက်အုံကြီးမှာအလဲကမန္တိုင်ကြီးရှိတယ်ပပတ်လေဝန်းရံပြီးတော့အဝိုင်းကြီးဆောက်ထားတာမြတ်စွာဘုရားကအဲ့ဒီတိုင်ကိုကြောပေးပြီးတော့အရှိဘက်ကိုမျက်နှာလှည့်ပြီးတော့ထိုင်နေရှမ်းသံဃာတွေကမြတ်စွာဘုရားကိုခြံရံပြီးတော့ထိုင်ကြတယ်။နောက်ကျောကနေပြီးတော့မြတ်စွာဘုရားနောက်ကျောကခြံရံထိုင်တယ်။လူပရိသတ်တွေလာလို့ရှိရင်မြတ်စွာဘုရားရဲ့ရှေ့ကနေပြီးအရှိဘက်နိုင်ရန်ကိုနောက်ကျောပေးပြီးတော့မြတ်စွာဘုရားကိုဥလှည့်ထိုင်။ဆိုလိုတာကမြတ်စွာဘုရားဗဟုမရှိတယ်။အလုံးပရိသတ်တွေကဝန်းရံပြီးတော့ထိုင်တယ်လို့ဆိုလိုတယ်။ဒါဘုရားထိုင်ဖို့ထိုင်နေနဲ့ပတ်သက်ပြီးတော့စာပေထဲမှာဆိုထားတဲ့အတိတ်ပဲเนาะလက်ဆော့ပြရအဲ့လိုထိုင်လို့ရှိတယ်အဲ့တော့လူပိဋကတ်တွေပြန်သွားတဲ့အခါမှာယဟန်ပိဋကတ်တွေကမြတ်စွာဘုရားနောက်ကျောကနေဝန်းရံပြီးတော့ဖះကိုလက်ဥချီမှုရှိခိုးပြီးတော့တိတ်ဆိတ်ငြိမ်သက်စွာထိုင်နေကြတယ်အဲ့လိုတိတ်ဆိတ်ငြိမ်သက်စွာထိုင်နေတဲ့အခါမှာ
ဟိုလူတွေပြန်သွားပြီဆိုရင်ယဟန်တွေကတဖြည်းဖြည်းပို့ပြီးတော့ရောက်လာရှေးဦးဆိုလူတွေထိုင်တဲ့နေရာတွေမှာလက်နေတဲ့နေရာတွေလည်းယဟန်တွေကရောက်လာကြစောတော့ဘယ်သွားနေကြတော့ဆိုတော့နေ့အခါမှာဆိုရင်တောထဲမှာတိတ္တပင်ရင်ဝါရွင့်အောင်သွားပြီးတရားထိုင်နေကြတရားနှလုံးသွင်းကြတယ်ကိုယ်ဆင်းလိုက်သိထားတဲ့တရားတွေနှလုံးသွင်းပြီးတော့ညနေပိုင်းရောက်တဲ့အခါမှာမြတ်စွာဘုရားစီတရားနာဖို့ရောက်လာကြတာရောက်လာတော့မြတ်စွာဘုရားကိုဝန်းရံပြီးထိုင်တဲ့တန်ခါပရိသတ်နဲ့ဒီအဆောက်အဦရဲ့ပြည့်သွားအဲ့တော့ယဟန်တန်ခါတွေဆိုတရားအမြဲတမ်းအထုတ်နေကြတာဖြစ်တော့သူတို့အတွက်တရားဟာလေးနှစ်တည်းတရားကိုပဲဟောလို့ရှိတယ်လူအကြောင်းတရားဓမ္မတွေလာတဲ့အခါကျတော့သူတို့နဲ့ထိုက်တန်တဲ့တရားလေးတွေဟောရတာမျိုးရှိရှိတယ်ပေါ့နော်အဲ့တော့ဒီယဟန်တန်ဃာတွေကြီးပဲရောက်လာတဲ့အခါမှာမြတ်စွာဘုရားကအဲ့ဒီနေ့မှာဗာတရားဟောတာတော့ဆိုနိဗ္ဗာန်ပဋိသင်္ယုတ်တာရတယ်နိဗ္ဗာန်အကြောင်းနဲ့ပတ်သက်တဲ့တရားဟောတယ်အဲ့တော့နိဗ္ဗာန်ဆိုတာဘယ်နှမခက်ခဲတဲ့မြင်နိုင်ခဲ့တဲ့အရာတစ်ခုပဲမြင်မှုခက်ခဲတဲ့အရာတစ်ခုပဲဘယ်မှာတော့လို့လဲပြောလို့ရတယ်ဟာမဟုတ်ဘူးကိုယ်နဲ့တော့နီးနီးလေးပဲလို့ဆိုတယ်တိုင်းပဲတရားမသိရင်နိဗ္ဗာန်ကိုမြင်မှာမဟုတ်ဘူး။မြင်မှုခဲနေ။နေ့တိုင်းလည်းမြင်ရတာမဟုတ်ဘူး။ကိုယ့်မျက်ခုံးမွေးကိုမှန်းနေမကြည့်ပဲနေ့တိုင်းကြည့်မြင်မှမမြင်ရတာ။နော်။အရေးပဲမြင်လို့ရတာဟုတ်။အဲ့တော့နိဗ္ဗာန်ပဋိသင်္ယုတ်တရားနိဗ္ဗာန်နဲ့ပတ်သက်တဲ့တရားစကားကိုခေါ်နေတယ်ဆိုတာ။ဒါယဟန်တန်ဃာတွေမှာခက်ခဲတယ်။ယေရှုဘုရားဟောတဲ့တရားမှာအခက်ဆုံးတရားနှစ်ခုရှိတယ်။အားလုံးသိကြနေပြီ။ဘာလို့ဆိုရင်အခက်ဆုံးဆိုတာဖရအတွက်ခက်တာမဟုတ်ဘူးနားထောင်တဲ့ပုဂ္ဂိုလ်တွေနားလည်ဖို့ခက်တာတစ်ခုကပဋိစ္စသမုပ္ပါဒ်တစ်ခုကနိဗ္ဗာန်အဲ့ဒီနှစ်ဌာနအလုံးကိုခက်ခဲတယ်လို့ဆိုဖရဖြစ်စတော့ကပဋိစ္စသမုပ္ပါဒ်ကိုဆင်းရဲသုံးသပ်ချီတယ်ဒါကိုရှင်းပြောရင်နားလည်ကြမလားဆိုနားလည်ဖို့ခက်နေတယ်နိဗ္ဗာန်ကိုမြတ်စွာဘုရားမျက်မှောက်ပြုပြီးတော့ဒီတရားရောပြောရင်လူတွေနားလည်မလားဆိုခက်တယ်။ဟောသမာဓိဖြင့်ပရိသတ်ဥပ္ပနဲ့နိဗ္ဗာန်ကိုရှင်းအောင်ပြောဖို့နားလည်ဖို့အလုံးကိုခက်တယ်။ဒါလူတိုင်းအများစုကိုခြုံပြောတာနော်အများစုကိုခြုံပြောတာ။အဲ့ဒီအချိန်လေးမှာမြတ်စွာဘုရားစိတ်ထဲမှာဘာဖြစ်သွားလို့ဆိုဒီတရားတွေကအလွန်နဲ့တော့ငါဟောလေပဲတိကျမှာမဟုတ်ပါဘူးဟောလဲငါပင်မယုံပဲရှိမှာပါဆိုလိုတာကပင်မမခံခြင်းလို့ပြောတဲ့စကားမျိုးမဟုတ်ဘူးနားမလဲမှာမဟုတ်ဘူးနားမလဲတာတွေလုံနေရဲ့ပင်မမှာပဲလို့ဒီလိုတွေးတဲ့အတွေ့လေးအဲ့ဒီတွေးလိုက်တဲ့အချိန်လေးမှာရသော်ဘုရားတရားကိုနာဖို့မျောလင်းနေတဲ့သာမတိပြမကြီးကတိပြီးချက်ချင်းလျှောက်တာအမှားရသော်ဘုရားစိတ်ထဲမှာတရားရဲ့လေးနဲ့မှုသူဟောရမယ့်ပုဂ္ဂိုလ်တွေလူတွေရဲ့ခံယူနိုင်တဲ့စွမ်းရည်ဒီနှစ်ခုကိုနှိုင်းရှင်ကြည့်လိုက်တဲ့အခါမှာတရားသိမ့်နေတယ်လူတွေကကာမဂုဏ်အာယုန်နဲ့ပျော်တဲ့စိတ်တွေများနေတယ်ငါဟောလဲနားလဲပါမလားဆိုတဲ့အတွေးလေးမှလာပြီးတော့ရှောက်တာတချို့ကတော့စောရကတက်ချင်တယ်ပါရမီဖြည့်တော့ကတရားဟောဖို့ဖြည့်တာဘာဖြစ်လို့ခုမှတည်ဤတရားမဟောတော့ပါဘူးလို့ဖြည့်ရတယ်လေလို့ပါတော့မဟုတ်တာလူသဘာဝကိုနားမလည်လို့စောရကတက်မိတာခက်ခဲတဲ့အရာတစ်ခုဆိုလို့ရှိရင်လူတိုင်းလူတိုင်းဟာဒီလိုပဲစဉ်းစားမှာပဲနော်ကိုယ်လည်းစဉ်းစားခက်ခဲတဲ့ဟာကိုသူများပြပြဖို့ဆိုစဉ်းစားမှာပဲဒါလူသဘာဝပဲမြတ်စွာဘုရားလည်းလူသားပဲလေအဲ့လိုစဉ်းစားလိုက်တဲ့အချိန်ပိုင်းလေးပါပြမကြီးရလာပြီးတော့တောင်းပန်တော့မြတ်စွာဘုရားကတည်တည်ချာချာလေးလာပြီးတော့ခဏတော့ကတော့တရားရဲ့သဘောလူတွေရဲ့ general point အနေထားကိုကြည့်ရင်ဟုတ်တယ်သို့တော့တချို့အသိပညာထက်မြက်တဲ့ပုဂ္ဂိုလ်တွေရှိတယ်ပြောရင်နားလည်နှောင်နိုင်တဲ့ပုဂ္ဂိုလ်တွေရှိတယ်ဆိုတာအသေးစိတ်လေ့လာတဲ့အခါကျတွေ့လာရှားခိုင်နှုံးတော့မများဘူးတိုင်ပဲနားလည်ပဲပုဗဝိတ္တန္တိဓမ္မတအညတ္တာရောတရားကိုနားလည်ပဲပုဂ္ဂိုလ်တွေရှိတယ်ဆိုတာမနာရရင်သူတို့အတွက်ဆွေးယူသွားနိုင်တယ်ဆိုတာမြတ်စွာဘုရားကိုယ်တိုင်သိသွားတာ
သိတယ်နဲ့မြမကြီးကလည်းတောင်းပန်တယ်ရသဗျာကိုရင်ကလည်းဆုံးဖြတ်ချက်နဲ့စတင်ပြီးတော့တရားဟောတာပေါ့အဲ့တော့အခုယဟန်တွေကတော့အလွန်လေးနဲ့တရားတစ်ခုဟောနေတာယဟန်တွေကိုနားလည်အောင်ရှင်းပြရှင်းပြနေတဲ့အခါမှာယဟန်တွေကလည်းအတောကိုစိတ်ပါဝင်စားစွာအာယုံစိုက်ပြီးတော့နားကြတယ်ပညာရဲ့ဆိုတာဒီပညာကိုလေ့လာနေတဲ့ပုဂ္ဂိုလ်မှာအာယုံစိုက်နိုင်တာအောင်ဉာဏ်တဲ့ပုဂ္ဂိုလ်ကအောင်စိုက်နိုင်အောင်သိလေတာလေ့နေတာဥပမာမနိုင်ကောင်းနိုင်အောင်နိုင်ပြောမယ်ဆိုရင်ခုခေတ်ဒီဖိစစ်တို့ကမစီတို့ဆိုရူပဗေဒဘာသာယဓာတုဗေဒဘာသာယတွေဟိုအခြေခံမရှိတဲ့ပုဂ္ဂိုလ်တွေကဒါလေးပြောနေပဲနားလဲမလို့နော်အခြေခံရှိပြီးတော့သိကျင်တဲ့ပုဂ္ဂိုလ်ကြတော့အာယုံစိုက်ပြီးနားထောင်တာခြေခံရှိတယ်သိချင်းဘာသာယတွေ psychology ဆိုရင် psychology ယူထားတဲ့ပုဂ္ဂိုလ်ကလေးနဲ့ထားပြီးတော့နားထောင်အဲ့ဒါလိုပဲတရားတော်နဲ့ပတ်သက်ပြီးတော့သိကျင်လို့လိုက်စားနေတဲ့ယဟန်တန်ကတရားအဋ္ဌိင်ကတ္တဝါလုံးလုံးလားလားမနတိကတ္တဝါစိတ်ထဲမှာထားပြီးမှတ်ထားပြီးတပ္ပစေတ္တသမနာဟရိတ္တဝါလေစိတ်အားကုန်စိုက်ပြီးဩဟိတသောတာဓမ္မန္တုဏ္ဏတိနားကိုစွန့်ထားပြီးတော့သိချနားထောင်ကြစိတ်ကိုအာယုန်တဘာမရောက်အောင်အဲ့ဒါလိုနားထောင်ပြီးတော့ယသောဗျာနဲ့ယဟန်တန်ကားတွေဟာဖះရဲ့အတ္တမှတော့တခြားလူတခြားဘာသာမှမကြောက်တိတ်ဆိတ်ငြိမ့်သက်ပြီးတော့ယသောဗျာဟောပြတဲ့တရားကိုနားထောင်နေကြတယ်။အဲ့ဒီချိန်မှာနေဝင်ချိန်လေးမှာဘဝအကျိုးပြီးမကောင်းလို့အလုံးကိုဆင်းရဲနေဘုံမတ်ဒေဝတာလို့ပြောရမယ်။ तू အပေဘုံသားတော့မဟုတ်ဘူး။ तू လူတွေရဲ့လက်ကကျလာတဲ့ဒီအစာရည်စာလေးတွေအဲ့ဒါလေးတွေကိုလိုက်ရှာပြီးတော့စားရတဲ့ဘဝတဲ့ခြိကံများလို့ဘောဟိုအမိုက်ပုံနိုင်ဒီအမိုက်ပုံနိုင်ကြောင်လို့ခွေးလေးခွေးလေးလို့ရှာပြီးတော့စားရတဲ့ဘဝမျိုးဒါလည်းမရှိဘူးလို့မအောင်မိတ်လေးနဲ့နော်ဘဝအကျိုးပေးမကောင်းတော့ဘူးဆိုလို့ရှိရင်တို့ကအဲ့ဒါလို့ရှာဖို့စားတော့ရတဲ့အနေအထားမျိုးမြေပုပ်ပြီလူလို့လည်းပြောတယ်တခါတလေကြလို့ရှင်တော့ယက္ခလို့သုံးတယ်အဲ့တော့သူကနောက်ပိုင်းမှာတရားရုရတယ်ဆိုတော့ဒါသတုမရိနဲ့ထဲမှာပါတယ်လို့ပဲပြောပုံမတေဝတာထဲမှာပါအပယ်လေးပုံသားဆိုတရားရုမရဘူးဘာလို့မရတော့ဆိုပရိသေရေကိုကအောက်တန်းကြနေလို့နားမလည်နိုင်ဘူးပဲနေနေမှာအဲ့တော့ဒီအလွန်ဆင်းရဲတဲ့ဒီယက္ခိနီဘလူမပဲဆိုတော့သူဟာတားကလေးကိုလက်ဆွဲလို့သမီးလေးကိုခြီးပြီးတော့တားငယ်သမီးလေးနဲ့သူတို့ကလည်းလူသားတွေလိုပဲယောဂိဆိုးတွေဘာတွေကလည်းတားတွေသမီးတွေနဲ့လူတွေလိုပဲတဖြည်းဖြည်းချင်းခြီးတဲ့ဘဝပဲသူတို့ကလည်းကောင်းကင်ဘုံကတက်ကတော့ဒီလိုမွေးနေတာမဟုတ်ဘူးဘွားကနေကိုထင်ရှားဖြစ်တာဘုံမတေဝတာတွေကြတော့သူကလူလိုပဲမွေးတယ်နော်ဒါကြောင့်မို့ဒီမွေးဘုံမွေးနီ၄မျိုးရှိရတယ်မယ်ဘုံမစိုးဖြတ်ကျွန်းနဲ့နှိမ့်ဆာငရဲရွာတက်တာဥပပတ်ဆိုဘုံမစိုးဖြတ်ဘုံမစိုးနတ်မတပါတခြားနတ်တွေလို့ဆိုလို့တယ်အဲ့နတ်တွေကဥပပတ်ပဲရှိတယ်ဘုံမစိုးနတ်ကတော့မဟုတ်ဘူးလူတွေလိုပဲမွေးတယ်သာသမီတွေအဲ့ဒါမွေးကြအဲ့တော့ငယ်ငယ်လေးကနေချီးလာရုပ်ကစိုးကလည်းအတူတူပဲရုပ်ကစိုးရဲ့သာသမီတွေရှိတယ်တဖြည်းဖြည်းချင်းချီးတယ်လို့ဆိုတယ်အဲ့ဒီလိုဒီဘုံမစိုးနဲ့အမျိုးသမီးကြီးဟာဘဝအကျိုးပေးမကောင်းလို့နတ်လို့ဆိုပေမဲ့အလုံးကိုဆင်းရဲတယ်ဒါနတ်တွေကဆင်းရဲတယ်ဆိုတာဟုတ်ပါမလားလူတွေလည်းဆင်းရဲတာပဲလေလူတွေမှချင်းချမ်းသာတဲ့လူရှိသလိုကုန်းကောက်เสียရမရှိတော့တော်တော်ဆင်းရဲတဲ့လူတွေရှိတယ်အလုံးကိုဆင်းရဲတဲ့လူတွေရှိတယ်နေစရာအိမ်မရှိစားစရာမရှိအဲ့ဒီလောက်ထိအောင်ဆင်းရဲတဲ့လူသားတွေဟာခဏခေတ်မှာရှိနေတာပဲလေမျက်စိအောင်အဲ့ဒါလိုပဲဒီဘုံမစိုးနဲ့အမျိုးသမီးကြီးဟာအတော့ကိုဆင်းရဲပြီးတော့အချိန်တန်တဲ့အခါကျတော့သူတို့ဘဝ
လူတွေတိတ်ဆိတ်သွားပြီဆိုရင်လူတွေစားလို့ကြံတဲ့အစားအစာလေးတွေဖိတ်စင်တဲ့ဟာလေးတွေဒါလေးတွေကိုလိုက်ရှာပြီးတော့သူတို့စားကြစားဖို့ခေရွန်ကျောင်းဘောက်ကရောက်လာရောက်လာတဲ့အခါမှုံပြပြမီးအောင်လေးထွန်းထားပြီးတော့မြတ်စွာဘုရားနဲ့တန်ခါတွေစူးဝေးထိုင်နေတယ်အတန်တော့မကြောက်ဘူးအေးစုပြီးဘာလို့နေကြတာတော့သူစိတ်ထဲမှာတော့တရားရဲ့လို့သူအဲ့ဒီချိန်မှာသိပါမို့စုပြီးထိုင်နေလို့ရှိရင်တော့တခုခုဝေပေးနေတာလားလို့စိတ်ထဲမှာတွေးတယ်ဝေပေးနေလို့မတော်တဆလွတ်ကြတာဆိုရင်တော့သူ့အတွက်ကံကောင်းတာပဲဥမာမဲ့ပြားရည်လေးတွေဝေပေးနေတယ်ဆိုပြားရည်ချက်ကလေးကြလာရင်သူ့အတွက်ဒါအချိုးကျရမှာပဲလို့သူမျှော်လင့်တာကိုပြောတယ်မြတ်စွာဘုရားတရားဟောနေတာကိုမကြားရအောင်ဝေကမကြားတော့ရှုတဲ့ဆေရွန်ကျောင်းတကားဘောက်ကနေသူကဝင်လာအဲ့တော့ဝင်လာလိုက်တဲ့အချိန်လေးမှာရဟန္တာငါးရေမြတ်စွာဘုရားတရားဟောနေလို့ကြားလောက်တဲ့နေရာရောက်လာတယ်ကြားလောက်တဲ့နေရာရောက်လာတဲ့အခါကျတော့တရားဟောနေတာဆိုတော့သူတော်ပေါက်သွားတယ်သဘောပေါက်တာနဲ့အဲ့ဒီမှာသူရပ်ပြီးတော့အစာရှာဖို့မကြိုးစားတော့ပဲနဲ့ဘုရားဟောတဲ့တရားဘာတွေဟောတာတော့ဆိုတော့အသေးစိတ်နားထောင်နားထောင်တော့သူကအသိဉာဏ်ရှိတော့မြတ်စွာဘုရားဟောပြောနေတာတွေကိုသူသဘောပေါက်လာအဲ့လိုဘုံမစုံနဲ့အမျိုးသမီးရက်တရားကိုအာရုံစိုက်ပြီးတော့မတုံမလို့ရက်ပြီးတော့နေတဲ့အခါလက်ဆွဲလာတဲ့တာကလေးရဲ့ခြိထားတဲ့သမီးလေးရဲ့စားတယ်ပေါ့ဘာဖြစ်လို့ရက်တယ်သူတို့အတွက်အဓိပ္ပာယ်မရှိဘူးရက်သူတို့အစာရှာဖို့ထွက်လာတော့အစာပဲရှာဘာဖြစ်လို့ဒီမှာရက်နေမှာမသိဘူးဆိုပြီးတော့အဲ့ဒီမှာတားလေးနဲ့သမီးလေးကလူတွေလိုပေါ်ခြေတိုက်တာပေါ့အမေဘာလို့ရက်နေတာတော့ဆာလာပြီးရှာပါရှေ့သွားပါဆိုပြီးတော့ပြောကြတယ်အဲ့ဒီအချိန်မှာသူကဖခင်ရဲ့တရားတော်ကိုအယုံစိုက်နေတာဖြစ်လို့သူ့သားသမီးတွေကနေပြီးတော့အစာရှာဖို့ပြောနေတဲ့အခါဒီကလေးတွေကိုတိတ်တိတ်နေဖို့ပြောတဲ့စကားရဲ့သူပြောပြတဲ့စကားရဲ့ဟာအမှန်တမ်းတန်ဖိုးရှိတယ်။ဘုန်းကြီးတွေတွေအတွက်ဘဝသင်ခန်းစာဖြစ်တယ်တရား။နော်။တရားကိုဘုန်းကြီးတွေတွေခုချိန်လွယ်လွယ်ရနေတယ်လို့ပြောနိုင်တယ်။ခွင့်ကောင်းခါကောင်းနဲ့ကျုံးနေလို့လွယ်လွယ်နာခွင့်ရနေတယ်။လွယ်လွယ်လေးလာခွင့်ရနေတယ်။အဲသူတို့မှဒီဘုံမစုံနဲ့အမျိုးသမီးကြီးကိုသူ့နာမည်တော့မပါဘူးသူ့ရဲ့သားကပုဏ္ဏပတုလို့ခေါ်တယ်သမီးကဥတ္တရိကာလို့ခေါ်တယ်သူ့သားလေးရဲ့နာမည်ကိုနဲ့သူ့ကိုပုဏ္ဏပတုအမေလို့ပဲခေါ်လိုက်တယ်ပုဏ္ဏပတုမတာလို့အဲ့တော့သားနဲ့သမီးကနေပြီးတော့ပူညာပူညာလှုပ်တဲ့အခါမှာသူ့ဘာပြောတော့ဆိုသူ့ပြောဖို့နေရတုံနီဥတ္တရိကေဟောဟိသမီးလေးကိုအရင်ချက်ဥတ္တရိကတိတ်တိတ်နေစမ်းတုံနီဟောဟိပုဏ္ဏပတုငါသားပုဏ္ဏပတုမင်းတိတ်တိတ်လေးနေစမ်းယာဝဟံဗုဒ္ဓသစ္ဆသဓမ္မံသတ္တမိတထုနောငါမြတ်စွာဘုရားဟောနေတဲ့တရားကိုအာယုံဆိုင်ပြီးနားနေတာဒါကြောင့်မင်းတို့ငြိမ်ငြိမ်နေစမ်းအတမပေးနဲ့တိတ်တိတ်လေးနေကြဆိုပြီးတော့သူပြောတာဒီရီယအမတမမှတ်သားစရာကောင်းနိဗ္ဗာန်ဘဂဝါအာဟသဗ္ဗခန္ဓပမောစနလောကမှာယင်တဲ့နှလုံးနဲ့ထုံးဖွဲ့ထားတတ်တဲ့ဒီလောဘတွေဒေါသတွေယင်တဲ့နှလုံးထဲမှာအထုံးဖွဲ့တွေကိုဖြေပေးနိုင်တဲ့နိဗ္ဗာန်ဆိုတဲ့တရားကိုမြတ်စွာဘုရားဟောနေတာနိဗ္ဗာန်ဘဂဝါအာဟသဗ္ဗခန္ဓပမောရခန္ဓဆိုတာထုံးခွဲထားတာထုံးထားတဲ့ဆိုတာဖြေဖို့ခက်တယ်ခြီထားတာလည်းမဟုတ်ဘူးသူကထုံးထုံးခွဲထားတဲ့ဆိုတာခြီနှောင်တဲ့အပြင်မှာထပ်ပြီးတော့အကြိမ်ကြိမ်ထက်ထက်ရစ်ပတ်ထားတာအဲ့တော့အဘိဓါဆိုတဲ့လောဘဟာအာယုန်နဲ့သူ့ရဲ့စိတ်ကိုထုံးခွဲထားတယ်
ဖြာပါရဆိုတဲ့ကန္တာကလည်းပဲထုံးဖွဲ့ထားတယ်။နောက်ပြီးတော့မှားရွေးတဲ့အမြင်တစ်ခုကလည်းလူတွေစိတ်ကယုံထွက်လို့မရအောင်ထုံးဖွဲ့ထားရတယ်။အဲ့တော့လူတွေဟာဟိုကိုအမြင်ကနေပြီးတော့လည်းယုံမထွက်နိုင်ကြဘူး။ကိုယုံကြည်တဲ့ကိုအမြင်ကိုပဲဟုတ်တယ်ထင်ပြီးတော့ထုံးဖွဲ့ထားတာခံနေရတယ်။လောဘရဲ့ထုံးဖွဲ့မှုခံရတယ်၊ဒေါသရဲ့ထုံးဖွဲ့မှုခံရတယ်။အဲ့လိုရှင်တဲ့နှလုံးထဲမှာဒီအာယုံနဲ့ချီနောင်ထုံးဖွဲ့ထားတဲ့ဟာတွေကိုဖြေဖို့ဆိုတာအသိဉာဏ်နဲ့မှဖြေလို့ရတယ်မြတ်စွာဘုရားကအဲ့ဒီတရားကိုခေါ်နေတာမင်းတို့တိတ်တိတ်နေသံအတိဝေလာစမေဟောတိအတ္တမေဓမ္မေပြည့်ရရင်နာငါဒီတရားကိုမျက်မျက်နှုတ်နှုတ်လိုချင်နေတာကြာလာပြီအခွင့်မသာခဲ့ဘူးအချိန်တွေအများကြီးကုန်ခဲ့ပြီဆိုပြီးတော့လူတဘာဝတရဝရရဲ့တဘာဝကိုသူကပြောတယ်ပြီးရောလောကေတကောပုတ်တော်လောကမှာကိုသားသမီးဆိုတာချစ်တာပဲတဲ့သားသမီးတွေမချစ်လို့မဟုတ်သားသမီးကိုချစ်တယ်ပြီးရောလောကေတကောပတိကိုအိမ်တော်မဲ့ကိုလည်းကိုချစ်တာပဲတဲ့တတော်ပြရတရာမရှံအတ္တဓမ္မတမကနအခုခေါ်နေတဲ့နိဗ္ဗာန်တရားကိုငါပို့ပြီးတော့သာသမီအချစ်အိမ်တော်ပဲအချစ်တဲ့ပို့ပြီးတော့ဒီတရားကိုငါပို့ချစ်တယ်။ဘာကြောင့်လို့ဆိုရင်ဒီတရားမသိလို့ဒုက္ခရောက်နေတာ။အဲ့တော့တမဟာဖြင့်တွေးကြည့်မယ်ဆိုလို့ရှိရင်လူကိုအချစ်တဲ့အချစ်တဲ့ပစ္စည်းဥစ္စာရှိရင်ဒုက္ခတွေအကုန်လွတ်မယ်ဆိုရင်အဲ့ဒီပစ္စည်းဥစ္စာချစ်ကြမှာပဲလေ။တမိုးထားကြမှာပဲ။ချစ်တယ်ဆိုတာတမိုးထားတာကိုပြောတာเนาะမျက်နှိုးတယ်ပို့ပြီးတော့အဲ့တော့လောကမှာကိုသားသမီးကိုချစ်တာပဲကိုအိမ်တော်ပဲကိုချစ်တာပဲဒါပဲလို့ငါပို့ချစ်ရမှာကဒီတရားပဲဖြစ်တယ်ဆိုပြီး तू အကြောင်းပြတာလေးอ่ะအမှန်တန်ကောင်းတယ်ဒါလေးอ่ะဟိုဒီစကလုံးလေးတွေကိုမှတ်ထားပြီးတော့ကိုယ့်ကိုဆင်ញင်သုံးသပ်ရဆင်ញင်သုံးသပ်လို့ရအေးသံဃာမိဘဆိုတာချစ်ကြတာပဲဒါပဲလို့ပို့ချရမယ့်ဟာကတော့တရားပဲဘာဖြစ်လို့တော့အကြောင်းပြရတာနာဟိပုတ်တော်ပฏิဝါပိပိယောဒုက္ခပမောစေကိုချစ်တဲ့သာသမီးကကိုယ်အခုလို့တန်တရာဒုက္ခကမလွတ်စေနိုင်ဘူးကိုချစ်တဲ့အိမ်တော်ဘက်ကလည်းပဲအခုလို့ဘဝဒုက္ခတွေကလွတ်အောင်လုပ်မပေးနိုင်ဘူးဘဝဒုက္ခတွေကလွတ်အောင်လုပ်ပေးနိုင်တာဟာယထာတတ္တမသဝနံဒုက္ခမောစေတိပါဏိနသူတော်ကောင်းတရားကိုနာယူမှတ်သားပြီးလိုက်နာကျင့်သုံးလို့ရရှိလာတဲ့အတိညာငါသာလျှင်ဆင်းရဲဒုက္ခလွတ်စေနိုင်တယ်ဒါတော့မှန်ပဲနော်တရားရဲ့တန်ဖိုးဟာတန်ဖိုးခြင်းနှမ်းဆက်လိုက်လို့ရှင်ဘယ်တော့မှကောချသွားတယ်လူကလုံးမပေးနိုင်တာတရားမှာလုံးပေးနိုင်တယ်ဒီဆင်းရဲဒုက္ခလောက်လူတွေကလုံးပေးတယ်ကြည့်လေလူတယောက် ICU ထဲရောက်လာပြီဆိုရင်ဝေကျေတနာတွေချမ်းသာပါတယ်အများကြီးမိသားစုတွေကလည်းတတ်နိုင်ကြတယ်ဆွေတွေမျိုးတွေကလည်းများတယ်ကြည်ယုံမှတပါးပါတတ်နိုင်ပါမတတ်နိုင်နော်ပါမတတ်နိုင်ဘူးတတ်နိုင်တာဘယ်သူတို့ဆိုရင်ကျွမ်းကျင်တဲ့ဆရာဝန်ကြီးတွေပေးတဲ့ဆေးဝါးကုသမှုပဲဒါပဲတန်းတယ်ဒီဘေးကလွတ်အောင်ဆိုတော့နောက်ဆုံးမှဘယ်သူမှမတတ်နိုင်ဘူးအဲ့ဒါလိုပဲတန်တရားဟိုဆင်းကလွတ်ဖို့ဆိုတာတားလည်းမတတ်နိုင်ဘူးမိဘလည်းမတတ်နိုင်ဘူးဘယ်သူကတတ်နိုင်တာတော့ဆိုဒီတရားကတတ်နိုင်တယ်ဒီလိုဆိုလို့လေတရားတတ်နိုင်တရားသိပြီဆိုရင်ဒီဒုက္ခမျိုးမရဘူးတရားမသိလို့ဒီမမရွေးရင်းနေပြုလုပ်ခဲ့သည့်အတွက်ကြောင့်ကံကြမ္မာရဲ့အကျိုးပေးမကောင်းလို့ဒုက္ခရောက်တာဆိုတော့သူ့ရဲ့အတွေးခေါ်လေးတွေကအလွန်ကောင်းတယ်အဲ့ဒီအတွေးခေါ်လေးတွေကိုမှတ်သားဖို့လိုတယ်ပေါ့နာဟိပုဒ္ဓပฏิဝါပိသာကပဲဖြစ်ဖြစ်အိမ်တော်ဘက်ကပဲဖြစ်ဖြစ်ပြီးရောကိုချဲ့ရတဲ့လူဟာ
ဒုက္ခပမောစေကိုချေရတဲ့လူကကိုယ့်ကိုဆင်းရဲဒုက္ခလွတ်စိတ်မှာမဟုတ်ဘူးယထာတ္တမသဝနံဒုက္ခမောစေတိဒုက္ခမောစေတိပါဏာတရားနာခြင်းကဆင်းရဲဒုက္ခကတရားဝါးကိုလွတ်မြောက်စေသလိုသူတို့ကလွတ်မြောက်စေနိုင်မှာမဟုတ်ဘူးတရားဓမ္မကသာလွတ်မြောက်စေနိုင်မှာဖြစ်တယ်ဟောတရားရဲ့တန်ဖိုးသူသိသိလားသိပြီးတော့လောကီဒုက္ခပရိတ္တမေသရမရဏတန်ယုတိဘဝကိုဆင်ញင်သုံးသပ်ပြီးတော့ကြည့်လိုက်တယ်လောကကြီးဟာဒုက္ခပရိတ္တဆေဒုက္ခရဲ့နှိမ့်ဆက်မှုကိုခံနေရတယ်ဘုန်းကြီးတို့တွေကဒုက္ခလေးရောက်တုံးမဲ့ဒုက္ခဒုက္ခနဲ့អော်ကြတာပြီးတော့သိပ်ပြီးအပြုံးမပြတ်ဘူးအမှတ်မရှိတဲ့လူတွေပေါ့တကယ်ကတော့ဒုက္ခပရိဒအမြဲတမ်းဒုက္ခရောက်နေဒုက္ခဆိုတာရောက်နေတာပဲအဲအခုဆိုရင်ဒုက္ခအကြောင်းကောင်းကောင်းသိနေကြကောင်းကောင်းသိတော့လေဘာနဲ့ဖြေတော့ဆိုရင်မျောလင်းချက်နဲ့အသက်ရှင်နေကြပြန်ရောတော့ကြကောင်းမယ်နဲ့ဖြေအောင်ကောင်းမယ်နောက်ဆုံးကြတော့မဖြေနိုင်တဲ့လူကြတော့ဘာလို့တော့ကိုယ့်ကိုယ်တတ်သိသွားတဲ့လူတွေလည်းရှိတယ်ကိုရိုနာဗိုင်းရပ်စ်ယောဂါကြီးကာယယောဂါကြီးကျုံတွေ့နေရတဲ့အခါမှာဒုက္ခကိုလှလှတွေ့နေကြရတယ်အကုန်လုံးအဲ့ဒါနော်ဒုက္ခပရိတ္တသမိန်လောကဒုက္ခရောက်နေတဲ့လောကကြီးဒုက္ခရဲ့လွန်မှုမှုခံနေရတဲ့လောကကြီးမှာတဲ့ပြီးတော့ဆရမရဏတန်ယုတိဟိုခြင်းနဲ့ပတ်သက်နေတယ်သိရခြင်းနဲ့ပတ်သက်နေတယ်ပတ်သက်တယ်ဆိုတာမဟုတ်တဲ့လူတယောက်မှမရှိဘူးမသေးတဲ့လူတယောက်မှမရှိဘူးအိုမဲသေးမဲအိုမင်းလာမဲသေးမဲအဲ့ဒီအိုချင်းနာချင်းကနေပြီးတော့လွတ်မြောက်သွားတဲ့လူတယောက်မှမရှိနိုင်အရှင်တွဲထွက်တယ်ဆိုတာဘယ်မှမရှိဘူးသေဆုံးချင်းနဲ့သွားကြမှာပဲအလုံးမဟုတ်တဲ့လူရှိပါတယ်မော်တော်ဆိုင်ကစီးပြီးတော့စောစောသေးသွားရင်မဟုတ်ဘူးလို့ပြောကြမှာပေါ့နော်ဒါပေမဲ့သိခြင်းတရားအလုံးမှာတော့မဟုတ်ဘူးအဲ့တော့သိခြင်းတရားကနေလွတ်သွားတဲ့ပုဂ္ဂိုလ်ဆိုတာလောကမှာရှိကုန်မရှိတာရှိနိုင်မို့ဒါမို့သရမရဏမောက္ခယယန္တမအဘိတံဗုဒ္ဓတန်တရားထဲမှာဖြစ်လာလို့ရှိရင်မသေးသေးဘူးဆိုရင်အိုရမယ်ပြီးရင်နောက်ဆုံးကျတော့သိမယ်ဟိုခြင်းသိခြင်းဆိုတာရဲ့ကျင်းသေးပဲနောက်နောက်ဆုံးသေးခြင်းကကျင်းသေးပဲအဲ့ဒီကျင်းသေးလာမဲ့သေခြင်းတရားကလွမြောက်စေနိုင်တာကတော့ဟောဒီတရားကိုသိမှပဲဖြစ်တယ်သစ္စာဘုရားဟောတဲ့နိဗ္ဗာန်ကိုသိမှနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မှသေခြင်းကလွမယ်ဒါသူ့ရဲ့အတွေးခေါ်တွေသူကရင့်ကျက်တယ်နော်သူမြင်တဲ့အမြင်လေးကိုအခုပြောပြအဲ့ဒါကြောင့်မို့လို့တန္တမံသောတုမိစ္ဆာမိတုံနီဟောဟိပုဏ္ဏပတုငါသာပုဏ္ဏပတုမင်းတိတ်တိတ်နေစားငါဒီတရားကိုနားနေတာငါအတွက်သိအရေးကြီးတယ်သူပြောတဲ့စကားတွေကဘုန်းကြီးတို့ကောင်းထဲမှာစဉ်းစားရမယ့်အချက်တွေပဲကိုယ့်ကိုယ်ပြန်ပြီးတော့ဆုံးမဖို့သိတဲ့အချက်တွေပဲလောကကြီးမှာအရေးကြီးဆုံးဟာဒါပဲစီဝါရေးလဲတလောက်ကြီးအရေးမကြီးဘူးနောက်ဆုံးမှအရေးကြီးဆုံးဟာတရားသိဖို့အရေးကြီးတယ်လို့ဘာလို့လို့ဆိုစီဝါဘလောက်ပြည့်စုံပြည့်စုံဒုက္ခလွတ်မှာမဟုတ်ဘူးအလောကိုင်းနေဘလောက်ကောင်းကောင်းတန်တရားဝဆင်းကလွတ်မှာမဟုတ်ရေရှည်တွေးကြည့်ပေါ့ရေရှည်တွေးကြည့်တန်တရားဝဆင်းကလွတ်နိုင်တာမဟုတ်ဘူးကိုယ့်ကိုယ်အဖန်တလဲလဲအိုရတဲ့ဆင်းရဲဒုက္ခဖန်တလဲလဲနာရတဲ့ဆင်းရဲဒုက္ခဖန်တလဲလဲသိရမယ်တန်တရာတွေကဝိဒုက္ခတွေကလွတ်ချင်နေဆိုရင်ဒီတရားမှာတပါအချားမရှိမှတပါအချားမရှိဒါအဲ့ကြရင်တော့တမိုးကတက်လာညနေမှာဘယ်ဟာအရေးကြီးဆုံးလို့ဆိုတော့ရွေးချယ်ရမှာဖြစ်တယ်အဲ့ဒါကြောင့်မလို့ तू ကရွေးချယ်လိုက်တာတန်တမန်သောတုမိစ္ဆာမိအဲ့ဒီတရားကိုငါနားထောင်နေတယ်နားထောင်နေဆိုတော့သင်ယူနေတာဒီတရားကိုသိချင်တယ်သိဖို့အတွက်သင်ယူနေတာဒါမို့သောတုဆိုတာနားထောင်နေလို့ဆို
တခါတခါနာယူတယ်ဆိုတော့သင်ယူတာပဲမသားတယ်သင်ယူတယ်ပြီးတော့ကျင့်သောတုမိစ္ဆာမိတုံနီဟောဟိပုဏ္ဏပတုကာသပုဏ္ဏပတုတိတ်တိတ်နေစားအောင်လို့အဲ့ဒါလို့သာသမီတွေကိုနားလည်အောင်ပြောလိုက်တဲ့အခါကျတော့ကလေးတွေကလည်းလိမ်မာတယ်လို့ပြောအောင်အမနာပြဟရိတာမိအမဆိုတဲ့ကလုံးကတပတ်လေးစကလုံးပဲဗမာကျတော့အမေပေါ့ကလေးဝါရနဲ့ပြည့်မေပေါ့နော်အဲ့ဒါဒီစကလုံးတွေကဘာသာလေးမှာတော်တော်တူတယ်ဘုန်းကြီးတို့တီဟိုနေတော့ကကျောင်းသားကအိတ်နေမှာလူကလေးတွေကနေပြီးတော့သူတို့အမေတွေခေါ်တာအမေနဲ့ခေါ်နေတာပဲမိဘတွေကသားသမီးတွေကိုတာတာအဲ့လိုခေါ်တယ်ပါဠိတိုင်ပဲသူတို့အတန်တွေကြားနေရတာပေါ့နော်အမေဆိုတဲ့အတန်တွေကြားနေဗမာစကားလည်းအမေပဲလေဒါအတန်ဆိုပြောင်းလာတာပေါ့နည်းနည်းခုလဲအမနာပြဂရိတမိအမေစကားမပြောတော့ပါဘူးတုံနီဘုဒ္ဓယမုဒ္ဒရာဒါဥဒ္ဒရာရောတိတ်တိတ်ကလေးနေပါမယ်ဓမ္မမေဝနိတမေတရားဟောတာအာယုဆိုင်နာပါတဲ့တတ္တမသဝနံဒုက္ခတရားနာခြင်းဟာချမ်းသာခြင်းရဲ့အကြောင်းဖြစ်ပါတယ်တရားနာမှချမ်းသာဒုက္ခရမှာဖြစ်တယ်တတ္တမသအနိညာယအာမဒုက္ခံဆရမတိသူတော်ကောင်းတရားကိုမသိလို့မိသားစုဟာအခုလို့ဆင်းရဲရဲ့ဘဝမျိုးနဲ့ကျုံနေရတယ်ကလေးတွေကပြန်ပြောတဲ့စကားဒါကလေးတွေကပြန်ပြီးတော့ပြောလိုက်တဲ့အေသဒေဝမနုဿနံသံမုံလာနံပပင်ကရောဘုဒ္ဓောအန္တိမတာရိတော်ဓမ္မတိသေတိစခုမာတဲ့တော်ရီအမှန်တရားနဲ့ပတ်သက်ပြီးတွေးဝေးနေကြအမှန်တရားနဲ့ပတ်သက်ပြီးတွေးဝေးနေတဲ့လူတွေနတ်တွေကိုမြတ်စွာဘုရားကအလင်းရောက်ပေးတယ်တရားဟောပြီးတော့အလင်းရောက်ပေးနေတာဖြစ်တယ်တွေးဝေးနေတဲ့သတ္တဝါတွေကိုအလင်းရောက်ပေးပြီးတော့မြတ်ဗုဒ္ဓဟာမကနဲ့အမြင်မျက်စိရှိတဲ့မြတ်စွာဘုရားဟာတရားဟောနေတာမှန်ပါတယ်လို့ပြောလိုက်တဲ့အခါမှာဒီဘုံစုံနဲ့ရခိုင်နေမျိုးသမီးကြီးဟာအာယုဆိုင်နိုင်ရန်နေပြီးတော့သူ့ရင်ထဲနှလုံးထဲမှာတရားဟာရောက်သွားအသိဉာဏ်ရသွားတော့တရားပွဲပြီးတဲ့အခါမှာသူကသောတပန်ဖြစ်သွားတယ်သူမိဘစကားနားထောင်ပြီးတော့အမေလိုပဲအာယုဆိုင်ပြီးတော့နားလိုက်တဲ့သူ့သားလေးကလည်းသောတပန်ဖြစ်သွားသမီးလေးကတော့ရင်ခွင်ပိုက်အရွယ်လေးဆိုငယ်လွားကြည့်တော့သူကမသိရှာဘူးတိတ်ပြီးတော့နားမလဲရှာသေးဘူးအဲဒီတော့သူတို့သောတပန်ဖြစ်သွားတယ်ဆိုတော့ဓမ္မအသိဉာဏ်ရသွားလိုက်တယ်ရသွားလိုက်တဲ့အခါမှာသူတို့ဘဝပြောင်းလဲသွားတယ်တဲကုတ်ထဲမှာနေစရာလုံးလုံးချုံချုံမရှိစားစရာမရှိတိန့်တီကြီးပေါက်လိုက်တယ်လို့တန်းတီကြီးပေါက်လိုက်တယ်လို့သူတို့ကနေစရာအိမ်လည်းရသွားတယ်ဆိုတာမျိုးလို့တရားဓမ္မအသိဉာဏ်လည်းရရောတရားရဲ့စွမ်းအားကြောင့်အဲ့ဒီဆင်းရဲမွဲတေလာတဲ့စတုမာတဲ့ဘုံမစုံနတ်အမျိုးသမီးကြီးဟာအယုတ်ဆိုးအကြည်တန်တဲ့ဒုက္ခနာကောအယုတ်ဆိုးအကြည်တန်ညစ်ပေနေတာတွေကအကုန်ပျောက်သွားတယ်ဒါလူကပတ်စံချမ်းသာလို့ရှင်လေအဲ့လိုဖြစ်တယ်နော်ဝိကြည်ရဏမချမ်းသာခင်တော့လူဟာလူယုံမပေါ်ပတ်စံလေးပါလေးချမ်းသာလာရင်ကြည်ပျော်ရွှေရဖြစ်လာအဲ့မျိုးလို့ပဲတရားအသိဖြစ်လာတဲ့အခါမှာတသွေးတမွေးဖြစ်လာစိတ်ချမ်းသာလာတာကိုစိတ်ချမ်းသာလာတဲ့အခါကျတသိတူမေးဖြစ်လာဒါတကယ်ပဲဖြစ်တယ်နော်တကယ်ပဲဖြစ်တယ်သူဟာတရားအသိရင်ထဲမှာရောက်လာတာနဲ့တပြိုင်နဲ့တသိတမွေးဖြစ်သွားပြီးတော့ရုပ်အဆင်းကတင်းနောက်တင်းနေပြောင်းလဲလာတယ်လူတယောက်ဟာကျမ်းမာရေးကောင်းလာလို့ရှင်လေ
တင်းအောင်တင်းနေဖြစ်လာတယ်လို့ပဲဒါဖြစ်နိုင်တဲ့ဟာနော်နှလုံးသားရဲ့ချိနေအေးမြတ်မှုကြောင့်သူကဖြစ်လာတယ်သူတို့မှာတတဝံဖြစ်သွားသည့်အတွက်ကြောင့်အခွင့်အလမ်းတွေလည်းကောင်းသွားတယ်တရားရဲ့အကျိုးကျေးဇူးဒါမှမဟုတ်တရားပွဲမှာအမျက်ဆိုတာအဲ့ဒါသူအမျက်ရလိုက်တယ်တာဝတိမြို့ထဲမှာမြတ်စွာဘုရားရဲ့ကဏ္ဍကုရီနိနာမှာပိုင်သူမဲ့တစ်ပင်ကြီးတစ်ပင်ရှိတယ်အဲ့တစ်ပင်မှာသူနေခွင့်ရသွားတယ်တရားသိရှိတဲ့ပုဂ္ဂိုလ်ဖြစ်လို့ဟိုဆိုးသွမ်းတာတွေကြတော့မဝင်ရအောင်တားတယ်သူကဆိုးသွမ်းတဲ့ထက်မပါဘူးရှင်ကြီးတဲ့ထဲပါတော့သူနေရာပေးခံတော်ရီစေတော်ကျောင်းထဲမှာသူကတိပိတပင်မှာဖះတရားအမြဲတမ်းကြားနာနေရတဲ့တိပိကြီးတပင်မှာသူတို့ပိသားစုနေထိုင်ကြတယ်အဲ့ဒါကြောင့်မလို့သူကသာသမီတွေကိုခြေဆုတင်လို့တာရုခောပဏိတောနာမပုတ်တော်စာတော်ဥရိတယောငါရင်ဝင်နေကအမွေးထားတဲ့သာသမီလေးတွေဟာလိမ္မာကြလို့ကောင်းပါပြီရဲ့ပုတ်တော်မိဗုဒ္ဓတိထသဓမ္မသုတ်တံပြရယတိငါသားလေးကလည်းမြတ်စွာဘုရားရဲ့တရားကိုဟောကြားတဲ့တရားတွေကိုမြတ်နိုးတယ်ဒါကြောင့်မို့ငါသားလေးချမ်းသာပါစေပုဏ္ဏပတုတိဒုက္ခိဟောဟိအစ္ဆဟံမိသမုဂ္ဂတာငါသမီးလေးပုဏ္ဏပတုလည်းချမ်းသာပါစေသူလိမ့်လိမ့်ပါမနေလို့ငါတရားဖြောင်းဖြောင်းနားလဲရတယ်ဒါကြောင့်မို့ဒီကနေ့ငါဟာဆင်းရဲဒုက္ခလွတ်သွားတဲ့နေ့ပဲဒိဋ္ဌာနိအရိယသစ္စာနိဥတ္တရာပိသုဏတုမေငါဟာအမှန်တရားကိုဒီကနေ့တွေ့သွားပြီသစ္စာတရားကိုငါသိပြီတရားနာလိုက်တာနဲ့မြတ်စွာဘုရားရဲ့သစ္စာတရားတွေကိုငါသိရပြီဒါကြောင့်မို့ဥတ္တရာသမီးလေးဥတ္တရာလဲဆက်လက်ပြီးတော့နာယူမသားပါဆိုပြီးသူတို့မိသားစုကချမ်းသာတဲ့ဘဝပြောင်းလဲပြီးတော့သွားကြတယ်ဒါကရက်ခတ်တန်ရမှလာတဲ့ကာထာပဏ္ဏနဲ့ပြောထားတယ်ပါဠိစာပေမှာမှတ်တမ်းတင်ထားတယ်ဇာလန်းလေးတစ်ပုဒ်ပဲအဲဇာလန်းလေးထဲမှာမှတ်သားစရာကတော့တရားပွဲထဲမှာအမြတ်ရသွားအသိဉာဏ်ရသွားပြီးတော့ဒီဆဲဒုက္ခကထိုင်တဲ့တော့လွမြောက်သွားတယ်အကြောင်းလေးကိုမှတ်တမ်းတင်ထားတာဖြစ်လို့ဘုန်းကြီးတို့တွေတရားဓမ္မနဲ့ပတ်သက်ပြီးမင်္ဂနဲ့အမြင်တွေရှိပြီးနောက်ဆုံးမှာလောကမှာတရားမှဓမ္မဖေးရာကမှတန်တရားတွေကဒုက္ခတွေလွတ်အောင်မတတ်နိုင်ဘူးထို့ရတွေတရားဓမ္မကျင့်ရမှတပါအခြားမရှိလို့ယင်းနဲ့နှလုံးနဲ့မှမှတ်သားပြီးအခွင့်သာတဲ့အချိန်လေးမှာတရားဓမ္မကိုပြန်ပြန်နှလုံးသွင်းနေအောင်ကြိုးစားအထောက်ကြမယ်လို့ကိုယ်စီကိုယ်စီအသိဉာဏ်ပွားပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း